ဟယ်လိုမင်္ဂလာပါဖုန်းနေမှာပြင်လဲကြိုဆိုလိုက်ပါရနော်ကုတလောဗီဒီယိုမရိုက်ဖြစ်လို့မိပြီလို့မတင်ပါနဲ့နော်ကုတလောနေသိမ့်မကောင်းတဲ့အတွဲငွေရှင်းလို့ ਨੇ တိတ်ပြီးတော့မစုံရဘူးဒါကြောင့်မလို့ဒီနေ့ကနေကောင်းပြီဆိုတော့ငွေရှင်းတော့ကို binary မှာ future trading ကိုဘယ်လိုမျိုး trade ရမလဲဆိုတာကိုမျှဝေပေးမဲ့ဖြစ်ပါတယ် binary မှာ support လက်ရှိね future trading လက်ရှိတယ်အဲ့ဒီကုကမတူပါဘူး support ဆိုတာကကျွန်တော်တို့ PTC ကိုဝယ်တယ်ねသူ့တယ် PTC ကိုပိုင်တယ်ねသူ့တယ်တကယ်၍ BTC တန်ဖိုးကျမယ်ဆိုရင်ကိုယ်ဝယ်ထားတဲ့တန်ဖိုးလည်းကျမယ်ဖြစ်ပါတယ်တကယ်ရင် BTC စိတ်သက်မယ်ဆိုရင်ကိုယ်လည်းအမြတ်ရမယ်ဖြစ်ပါတယ်တို့ပေမဲ့ ကိုရပ္ပဆံဆပ်ပတ်မာချစ်တည်ရိုး0မဖြစ်သွားဘူး။ဗာပြစ်လို့လဲစရင် BTC ကတန်ဖိုးရှိနေသေးလို့ပါ။ BTC တန်ဖိုးရှိတဲ့ရိုးကိုရပ္ပဆံက0မဖြစ်သွားဘူး။အတက်အကျပဲဖြစ်ရင်ဖြစ်မယ်။ဒါပေမဲ့ future trading ကြတော့ညီမတို့ BTC ကိုရမှာမဟုတ်ပါဘူး။ညီမတို့စေးကိုခံမှန်းတာပဲဖြစ်ပါတယ်။တကယ်၍ဒီနေ့က BTC တက်မယ်လို့ညီမကမှန်းထားမယ်ဆိုရင် ကျမကလောင်းကိုနိုင်မယ်။တော့ပင်မဲ့ကျမကဒီနေ့ကဈေးကြမယ်လို့မန်းထားတယ်။ဆိုရင်ချက်ကိုနိုင်မယ်ဖြစ်ပါတယ်။တကယ်ရဲ့ကိုမန်းထားတယ်လို့မဟုတ်ဘူး။ဆိုရင်ကို့ရဲ့ပတ်စံကရှုံးသွားမယ်ဖြစ်ပါတယ်။တကယ်၍ကိုကမန်းထားတယ်လို့ဖြစ်တယ်ဆိုရင်ကိုအမျက်ရမယ်ဖြစ်ပါတယ်။ Future Training ကအမျက်များတယ်လို့အရှုံးလဲညားပါနဲ့။အဲ့တည်းရများတယ်။ကိုဆုံးရှုံးနိုင်တယ်လို့ပဲ။ ကြကြပါလို့ပြောရှင်းပါတယ် future trading ကို matrix ကမှာကျမတို့နားလည်သင်တဲ့အရာတွေရှိပါတယ် stop loss နဲ့ take profit တွေကျမတို့နားလည်ဖို့လိုအပ်ပါတယ် stop loss ဆိုတာကကျမတို့ဘယ်နဲ့အကယူမလဲဘယ်နှစာယူမလဲတကယ်၍20အကယူမယ်ဆိုရင်ကို အာဆုံးရှုံးနိုင်တယ်ဘလို့ဘောเนาะ stop loss ဆိုတာက جماعه မန်းထားတလို့မပစ်လာတဲ့အခါစီးကျလာတဲ့အခါဘလောက်နဲ့ပြန်ရောက်မလဲဘလောက် stop loss ထားမှာလဲကိုဘလောက်ဆုံးရှုံးနိုင်သလဲအဲ့ဒါကို جماعه က stop loss ထဲရမှာပဲဖြစ်ပါတယ် take profit ကြရော جماعه တို့အာအမျက်အမျက်ကိုဘလောက်ယူမှာလဲ ดีซี้ที่ยาวရင်ချင်းကြီးยาวနိုင်အောင်သေးကသူ့လိုလိုနဲ့ပြန်ยาวသွားအောင်ဘလောက်เทพမလဲအဲ့ဒါကိုเทพฟิตလို့ခေါ်ပါတယ်เทพฟิต ness ဆိုတော့ဘသူနဲ့အကန့်ကြီးတယ်လေဘသူနဲ့လိုက်ဖက်တယ်ဆိုရင်တခြားလူလိုလိုရှိသေးတယ်ပြီးတော့လေဖုန်းပဲထိုင်ကြည့်နေတာမဟုတ်ဘူးဒီเสียရမဲထိုင်မကြည့်နိုင်ဘူး scene สบลอร์เนเทพฟิตထားလိုက်တာကပို့ပြီးတော့ကောင်းပါရဲ့နော် အဲ့တော့ကျမတို့နားလည်ပြီဆိုတော့ future trading ကိုကျမတို့စကြရအောင်เนาะကျမတို့ binary account ကိုဖွင့်လိုက်ပါပြီးရင် wallet ကိုသွင်းလိုက်ပါပြီးရင် support ကိုသွင်းလိုက်ပါဒီနေ့က ethereum ကိုကျမ trip ရမယ်ဖြစ်တဲ့အတွက် ethereum ကိုရွေးမယ်ဖြစ်ပါလေအဲ့တော့ကျမတို့ future ကိုပတ်စံလွှဲသွားရမယ်ဖြစ်ပါတယ်အဲ့တော့ coin future ကိုနေလိုက်ပါပတ်စံအရင်လွှဲရမယ်เนาะ future ကိုပတ်စံအရင်လွှဲရမယ်အဲ့တော့ဒီနေ့မှာ ETH ကို ကျမတို့ဘလောက်လွှဲသွားမလဲဒီဒီမှာထည့်လိုက်ပါကိုလွှဲသလားကိုထည့်လိုက်ပါเนาะပြီးရင် transfer ကိုနှိပ်လိုက်ပါအဲ့တော့ညီမတို့ဒီနေရာမှာ support ကန်နေ future ကိုလွှဲပြီးပြီးသို့နော် future ကိုကြွားကြီးလိုက်ပါပတ်စံရောက်သွားမယ့်เนาะ ETA ရောက်သွားမယ့်အဲ့တော့ဒီနေရာမှာ order ညက USD ဖြစ်တဲ့အတွက်ညီမတို့ခွန်းကိုနှိပ်လိုက်ပါဒီနေရာမှာညီမခုခုနကလွှဲတဲ့ပတ်စံငတိဒီမှာရောက်တာညီမတို့ရအောင်မှာဖြစ်ပါတယ် error trade ကို nail လိုက်ပါပြီးရင်ခုနကပြောတဲ့တိုင်း install ရှိတယ် na set x ရှိတယ်အဲ့တော့ဒီနေ့က ma take profit နဲ့ stop loss ဆိုတာရှိတယ် long နဲ့ short ဆိုတာရှိတယ်เนาะအဲ့တော့ကိုကជីလိုက်ပါကိုစိတ်သက်မဲ့မမ်းလားစိတ်ကြမဲ့မမ်းလားကိုရဲ့ take profit ကိုဘယ်တော့တက်မှတ်မလဲအဲ့တော့ဘယ်တော့တက်မှတ်ရင်ခေါမလဲဆိုရင် ออดาက BTC ပြစ်နေတယ် ETA ကိုပြန်ပြောင်းလိုက်အောင်မနော်။တေးချကြီးပါဒီညမှာ S to L က278ယူထားတယ်ပြီးရင် limit ကိုယူထားတယ်เนาะ။အဲ့တော့ take profit ကိုဘယ်လောက်ထည့်ရင်ကောင်းမလဲဆိုရင်1000နဲ့600ထည့်လိုက်မယ်။ကုက1590တူရေးနေုံးပါเนาะ။ဒီမှာကဒီအပိုင်းမှာဒီမှာကသိတတ်မယ်လို့မှန်းထားလိုက်တယ်เนาะ။1100 take profit យូរហ <laughs> <laughs> ើយមេ1600ឡើងវិញទូលលលុនៅយ៉ាងដល់មេဖြစ်ပါတယ် stop loss ကို1580ទេតែនិយាយកូម៉ាន់ថាទៅមើលវិញ1580កូយ៉ាងដល់ឡើងចាយវិញទូលលលុនៅយ៉ាងដល់មេဖြစ်ပါတယ်เนาะអើរੋទីនេះមក50យ៉ាក់ខៃនំយុវិញពី market ကိုអရင်ជွေးឡើងមេเนาะ55យ៉ាក់ខៃនំអូខេពីវិញបាញ់គណេឡើងបាទពីអោមកក្រុមទៅយកមកក နာရုံခုနကဝယ်တဲ့အချက်လက်တွေသိရမယ် stop loss market နဲ့ take profit market ကိုဒီနေရာမှာကျမတို့ဆစ်လို့ရပါတယ်เนาะအဲ့တော့ကျမတို့အသေးစိတ်ကိုကြည့်လိုက်ပါကိုဝယ်ထားတာโอเคကြည့်လိုက်ပါဒီနေရာမှာအသေးစိတ်ရှိတယ်ဘလောက်ဝယ်ထားလဲဘလောက်စေးနှုံးလဲဆိုတာဒီနေရာမှာရှိတယ်เนาะ โอเคပြီးတော့ဒီနေရာမှာကျွန်မတွက်ရမှာကခုလက်ရှိကျွန်မကနှုတ်နေတုံးပဲဖြစ်ပါတယ်တကယ်၍အနှုတ်ပြီးတော့အနီဆိုရင်ဒါကရှုံးနေတုံးပဲเนาะ0.38ရက်ခိုင်နှုန်းတော့တော့38ရက်ခိုင်နှုန်းလောက်တော့နှုတ်နေတုံးပဲဖြစ်ပါတယ်เนาะ အဲ့တော့ကျမတို့ဒီနေ့ရမှာတွေးရမှာကပတ်စံတွေကိုဘယ်လောက်မြတ်တယ်ကိုဘယ်လောက်ရှုံးလဲဆိုတော့ဒီနေ့ရမှာတွေးရမှာဖြစ်ပါတယ်။လက်ရှိကတော့နံပါတ်ရှုံးနေပြီเนาะ။အဲ့တော့ကျမတို့ဒီနေ့လောင်းစောက်ကြရအောင်เนาะ။တကယ်၍ Bitcoin ကို Future Trading လောက်လှုပ်လှဲရပါတယ်။အကုန်လုံးလှုပ်လို့ရရယ်เนาะ။ဒီနေ့ရမှာကိုကြိုက်တဲ့အမ်ဈေးပြားတွေကိုကိုလှုပ်လို့ရရယ်เนาะ။ကို Future Trade နေလှုပ်လို့ရရယ်เนาะ။ အဲ you know ill, to ists, ့တော့တစ်ချက်လောက်ကြည့်ကြည့်လိုက်ပါဒီအရာကတင်ရှင်တို့ကိုနမှုနာဝဲပြတာပေါ့နော်ဒီအရာတွေပေါ်လာမှစို့ရင်အမားကိုပဲနေလိုက်ပါစိတ်မဝင်စားပါနဲ့အခုကကျမကကုမဆားပြီးတော့ future trading လုပ်တဲ့အတွက်သူเนเน่ပြတာပေါ့နော်ဘာတွေဘာတွေဘာတွေရှိလဲဆိုတာအဲ့တော့သမနည်းလောက်စောင့်ကြည့်ရအောင်တော့เนาะစိတ်မလားနေမလားဆိုတာ class ရှိတော့စိတ်သက်နေတုံးပဲเนาะ โอเคโอเคဒီနေ့ရမှာအပေါင်းနဲ့အစိမ်းလေးဖြစ်သွားပြီဒီအပေါင်းနဲ့အစိမ်းလေးဖြစ်ပြီဆိုရင်ကိုကညက်ရမြေဖြစ်ပါတယ်တဲရไข่ငုံလောက်တော့ပေါင်းပြီเนาะအဲ့တော့ဒီနေ့ရမှာကျွန်တော်တို့ကြည့်လိုက်ပါဘယ်လောက်ညက်ပြီလဲဆိုရင်ချစ်ပတ်လောက်ညက်ပြီเนาะအဲ့တော့ဒီဗီဒီယိုကတကယ်ရှင်တို့ကိုအာရိုက်နမူနာရိုက်ပြတဲ့အနေဖြစ်တဲ့အသွဲဒီလောက်နေပဲပြိတ်ချင်ရအောင်เนาะအဲ့တော့တကယ်ရင်ကျွန်တော်တို့ပြိတ်မယ်ဆိုရင် ဒီနေရာမှာ cloth cloth ကိုနိုင်လိုက်ပါပြီးရင် confirm ကိ न, ုနိုင်လိုက်ပါဒါဆိုရင်စိတ်ဆက်ဖြစ်သွားပြီးသူ့လိုလိုနဲ့ပိတ်သွားပြီးဖြစ်ပါတယ်ဒီလောက်ပါပဲဘာမှသိက်ခတ်တာမရှိပါဘူးအဲ့တော့ကျမတို့ပတ်စံကို support ပါပြန်လွှဲသွားရအောင် transfer ကိုပြန်နိုင်လိုက်ပါပြီးရင်ကျမတို့โอเคဒီနေရာမှာနေပြီး ကျမတိ uhm, ု drink, ့က support wallet လွှဲသွားမယ်ဆိုတော့ပြန်လဲလိုက်ပါပြီးရင် e-dream နဲ့လိုက်ပါပြီးရင် confirm button နှိပ်လိုက်ပါနော်ဒါဆိုရင်ကျမတို့ပတ်စံက support မှာပြန်ရောက်သွားမယ်ဖြစ်ပါတယ်ပြန်စစ်လိုက်ပါဒီနေရာမှာโอเคဒီနေရာမှာပတ်စံပြန်ရောက်သွားပြီဖြစ်ပါရဲ့နော်ဒီလောက်ပါပဲเนาะဘာမှသိခက်တာမရှိပါဘူးโอเคဒီလောက်ပါပဲ ရန်ရှင်တို့ဆုံးရှုံးနိုင်သလောက်ပဲထစ်ကြပါလို့ပြောချင်ပါတယ်နော်အဲ့တော့တကယ်၍ဒီဗီဒီယိုကိုကြိုက်တယ်ဆိုရင်ကုလက်ရှိမှာစောင်းနေတာကနတ်ကြက်ကိုရောင်းနေပါတယ်ဘလူးတုနတ်ကြက်ကိုရောင်းနေပါတယ်နော်အဲ့တော့တကယ်၍ကြိုက်တယ်ရရှိတယ်ဆိုရင်စောင်းနေတဲ့အကောင့်ကိုဒီဗီဒီယိုအောက်မှာလင့်ချထားပေးမယ်ကျိုးတန်းလန်းကြီးနဲ့မတောင်းရှင်းတဲ့လူတွေပြီးရင်အသွလားအင်ပြေဖို့အတွက်ဘလူးတုနတ်ကြက်တောင်းရှင်းတဲ့လူတွေစောင်းနေတဲ့ Facebook အကောင့်ကိုဒီဗီဒီယိုအောက်မှာလင့်ချထားပေးမယ် ဘူးဒူနာကြောက်ရကျင့်နေဆိုရင်ဟိုင်းလာခေမကုလက်ချက်ရဆောင်နေတာထိုင်းမှာပြည့်နေတဲ့အတွက်ထိုင်းနေရအနံ့ကိုပူပေးမယ်ဖြစ်ပါရနော်အဲ့တော့ဒီဗီဒီယိုမှာတင်ငင်းရှင်တို့ဘ ഹു ဒူတကောင်းကောင်းတွေကိုရသွားမယ်လို့မြို့လင်းပါတယ်ကိုဆုံးရှုံးနိုင်တဲ့လောက်ပဲယင်းနီးပါလို့ပြောရှင်းပါတယ်အဲ့တော့ဒီဗီဒီယိုကဒီလောက်ပါမယ်တင်ငင်းရှင်တို့ကြိုက်တယ်ဆိုရင်စောင့်နေကိုအားပေးတဲ့အနေနဲ့လိုက်လေးကိုနှိပ်ထားပေးဖို့မမေ့ပါနဲ့ပြီးတော့လည်းမီးခွန်းတွေရှိပါကဒီဗီဒီယိုအောက်မှာ မေးမြန်းလို့ရပါတယ်เนาะအဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲ subscribe လေးကိုနေထားပေးဖို့မမေ့နဲ့เนาะအဲ့တော့ဒီလောက်ပါပဲเนาะသင်ရှင်းတို့ y bye bye နောက်ဗီဒီယိုမှာပဲထပ်ส่งကြမယ်เนาะ bye bye